ဒီစုတောင်းပွဲကိုဦးဇင်းတို့ကဘယ်လိုရည်ချင်းနဲ့လုပ်တယ်လဲဆိုလို့ရှိရင်အခုရခိုင်ဒေသမှာဖြစ်တဲ့ဒီဘင်္ဂလီရိုဟင်ဂျာကိစ္စနဲ့ဒီရခိုင်တိုင်းသားတွေဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးဒီတမိုင်းဦးသိန်းစိန်တို့တွေရှေ့လျှောက်တွားနေတဲ့လမ်းကြောင်းကနောက်ပြန်ပြီးတော့ဆုံသွားသည်ချင်းပေါ့တမိုင်းဦးသိန်းစိန်တို့ရှောက်နေတဲ့လမ်းကြောင်းမှာဒီရခိုင်အရေးခင်းကြောင့်အနောက်ရှေ့ဖြစ်စီတဲ့အဖို့တက်ကလေးတွေဖြစ်သွားမှာကိုဦးဇင်းတို့ကမလိုလားဘူးဒါကြောင့်မလို့မြန်မာမျိုးအနေနဲ့လည်းဦးဇင်းတို့ဒီလိုလုပ်ဖို့ဒီရွေးချယ်ကလေးဖြစ်သွားတယ်ပေါ့ငင်းညာရေးတရားလို့ဆိုလို့ရှိရင်ဦးဇင်းတို့မြန်မာတနိုင်ငံလုံးမှာရှိကြတဲ့ကချင်ကယားကရင်ချင်းဗမာမော်ရခိုင်ရှမ်းအစရှိတဲ့တိုင်းသားညီကိုမောင်နှမတွေပေါ့အားလုံးကရခိုင်ဒေသကပုဂ္ဂိုလ်တွေကိုစာနာထောက်ထားသောအပြင်ရခိုင်ဒေသကိုမေတ္တာဓာတ်တွေပို့လို့ပြီးတော့ရခိုင်ဒေသကြီးငင်းညံ့ပါစေအေးချမ်းပါစေရခိုင်ပြည်သူတွေဒီဘေးရန်အပေါင်းကနေကင်းလွတ်ကြပါစေလို့မေတ္တာဓာတ်တွေပို့လို့ပြီးတော့မြေတာပို့ဆူတောင်းပေးကြပါလို့ဦးစင်းနေနဲ့ပြောချင်ပါတယ်။ဒီနေ့အတွင်း၌ရှိကြကုန်သောတန်ရင်သာခိုင်ပြည်သူရခိုင်ပြည်သားပေါင်းတို့သည်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေ။ကောင်းကျိုးရာသန္တာသူရာသန္တာပြီးွားကြပါစေပြီးွားကြပါစေအတွင်းယံအတွင်းယံအပြင်းယံအပြင်းယံဒီဒုက္ခဒီဒုက္ခကောင်းတို့မှာကောင်းတို့မှာပြီးလို့ကြပါစေပြီးလို့ကြပါစေချမ်းချမ်းမှန်မှချမ်းချမ်းမှန်မှချမ်းချမ်းသာသာဖြင့်ချမ်းချမ်းသာသာဖြင့်သာသနာအကျိုးသာသနာအကျိုးသာသာအကျိုးကိုသာသာအကျိုးစာရတကောစာရတကောခံ၍ခံ၍ကြပါစေ ကြပါစေ သာသာ